ยเก๋ทีนี้ก็เราโมอ่อกญาเนี่ยโมอะยังจี้เลยทีนี้มูบีเนี่ยมาအဆူရဆန်ကဒီနေ့ကတော့မိုးလေးရွာလာနဲ့ခြံကိုအလဲခေါ်မှာဖြစ်ပါတယ်ခြံထဲမှာလေးစိုက်ထားတဲ့အပင်နဲ့လည်းအများကြီးပဲအပင်နဲ့လည်းကြီးကောင်ပြီးဆိုတော့အပင်နဲ့လိုက်ပြမယ်နော်လိုက်ခင်နော်ဒီမှာကတော့ဒူးရင်ပင်ဟဲ့ပိုးကောင်တကောင်ပိုးအကောင်တကောင်ဝီးတော့ပါပြီဒါကတော့ကိုင်းဆက်ဒူးရင်ပင်ဒါကရိုးကိုင်းဆက်ပေါ့နော်ရိုးကိုင်းဆက်အတိတ်ပင်ရင်တို့ရမှာဖြစ်ပါတယ်ဒါကတော့ခြံဝင်ပေါက်ထဲမှာသူရင်ဒီပင်ပေါ့နော်ပြီးရင်တော့ဒီမှာတန်းလုံးတာပန်းပင်မဆိုင်ပါတယ်နောက်တော့ဒီကောင်ကအကြကပါလဲငကားမောက်ဒီပင်နော်ငကားမောက်ဟုတ်လားငကားမောက်ဒီပြီးတော့ဒီမှာဒါကကြတော့တံပြာဒီကတော့အသီးတွေထွက်နေပြီတံပြာဒီပင်ရင်ရှိတယ်ဟုတ်ကောဟိုမှာနော်စားလို့ရမယ်အရွက်လေကကျတော့ဟိုဘက်ခြံမှာစိုက်ထားတယ်လားအိမ်ကကျတော့လေပန်းပင်နဲ့အရန်ကြိုက်တာဒီဘက်ခြံမှာဆိုရင်တော့ဒီဘက်အရှိမှာဆိုရင်တော့အကုန်လုံးပန်းပင်နဲ့ပဲစိုက်ထားတယ်ဒီလိုမျိုးရွာတဲ့အချိန်ဆိုရင်လေအရန်နေလို့ကောင်းတာจำเอาตีอเป็นตีกองก็จ้าเหรอลิตีกองก็จ้าเหรอด่าเลยไก่แซ่อเป็นไปตัวก็จ้าเหรอ2นิดสวยเนาะซาอตีตีมีซาลงยาไปดิจำเอาตีนี่ครับดีมาโอ้เมี่ยนไล่ตาดีมาเนาะตลอดเมี่ยนเลยดีมาตะแตงจิเมี่ยนไล่ตาด่าก็หัวน้อมรายด่าเออลูกขอကပါလေမုံငင်းလားအာဟုတ်တယ်ဟုတ်တယ်မုံဟဲ့မုံငင်းမဟုတ်လေဟာရဲ့လားမသိဘူးအထဲမှာသူ့အုပ်ကအဖြူရောင်ရှည်ရှည်လေးနဲ့အော်မုံလည်းအုပ်ဖြူမုံလည်းအုပ်ဖြူလားမုံလည်းအုပ်ဖြူလားဟုတ်တယ်မုံလည်းအုပ်အနီရတစ်မျိုးဒါမောမုံလည်းအုပ်အဖြူဟုတ်တယ်မုံလည်းအုပ်အဖြူဒါတတန်းရှယ်ပဲနောက်တော့ဘာလည်းရှိတယ်လဲဆိုရင်တော့ဟူးဘောရောပါပြီဟိုးရဲ့ like ဒါတခွားတီးပင်ตะควาดิตะควาดิตะควาดิแทมลาดา9เยลောက်ไปชื่อเนาะอืมแทมลา9เยลောက်ไปชื่อเนาะที่แทมไม่ยောက်ลาดาตะควาดิเป็นนมซีก่อนดิตะควาดิเป็นตะควาดิเป็นชื่อเรามากระซงยั่วตัวมาจี้เนี่ยพี่ส่งมั้ยเนาะส่งดิဆုံးရွက်တွေ။ဒါကကြတော့ဒါကကြတော့ဗာလေးရုံးပတိတီရုံးပတိတီအပင်နောက်တော့ဒါလေးကကြတော့ဘဲတောက်ဘဲတောက်တို့မှာကြည့်ဒီမှာသူတက်နေပြီ။တက်နေပြီ။ဆယ်မလာတာ9ရက်ပဲရှိသေးတယ်ကွယ်အပင်တော့အကောင်လုံးကြီးကောင်ပြီ။ဟဲ့တကယ်ပဲဒီမှာကြည့်နော်မိုက်ကဟာချင်းပေါင်းရွက်ထွက်နေပြီရှိ။ဝါ။ကြောစားလို့ရတယ်ပြီ။ဟာ ဟိုမှာပတ်ချက်မှာချင်းပေါင်းရွက်တန်းဆိုင်ထားတော့မှာ။ကြောစားလို့အောင်ရနေပြီ။ဟာ ဝူး ကြောစီအိုင်။ချင်းပေါင်းရွက်တော့မှာခူလို့ရနေပြီ။ဒါကလေခြံမလာတာ9ရက်လောက်ပဲရှိတယ်ကြည့်ဒီမှာဖဲတော့ပင်တက်နေရှည်တော့ရှည်နေပြီ။ဒါဒီဘက်ကလေရုံးပြီသီးအဲ့ဒါကြားထဲမှာဆိုရင်တော့သူရင်ပင်နေပေါ့ကွယ်ဟုတ်ကဲ့အတီးရွက်တွေဝယ်စားကြတာမလို့ရောဟာဝယ်စားကြတာမလို့ဝယ်စားဆရာမလို့တော့ဒါစိုက်ထားတာကအရင်လူတွေစိုက်ထားတာရောင်းပို့သွားမဟုတ်ဘူးဒီမှာသမင်းလိုက်ချက်စားပို့သွားစားပို့သွားပဲလောက်ထားတာကြော်စရာကြီးပြီးဟာဟဲ့ဒီမှာဘာပင်လဲသိလားဘာပင်လဲလားဘာပင်လဲသိလားဟာရွှေပြုံးတီးရွှေပြုံးတီးဟုတ်တယ်ရွှေပြုံးတီးပင်ဟိုမှာအဲ့ဒါခရမ်းတီးဒါကခရမ်းတီးဒါခရမ်းတီးပင်ခရမ်းတီးတော့မှဒီမှာအပွင့်ထွက်နေပြီမြဲနေတော့ဒီအသီးတွေကနော်อืมဒီအပင်တွေကစိုက်တယ်တော်တော်မြန်တယ်တက်တော်တော်မြန်တယ်ဘာမှချမ်းပါလေစပြေးတီးပင်လည်းရှိတယ်ဟိုမှာစပြေးတီးတပင်လောက်ထားတာအမိုးကာထားစပြေးတီးပင်အဲ့မှာစပြေးတီးစိုက်ထားလေအဲ့ဒါတကယ်အသီးရနေပြီဒါအခုချမ်းပါပြန်ပြီးတော့ပွားထားတယ်ပေါ့နော်
ကဲအခုဆိုရင်တော့လေ Facebook မှာဒီလိုချင်တဲ့ပုံစံလိုမျိုးပေါ့နော်ဘေးနားမှာတဲအိမ်လေးရဲ့တော့တဲအိမ်လေးရဲ့အထဲမှာဒီလိုမျိုးဟင်းဒီဟင်းရွက်အစုံလေးစိုက်ထားတဲ့Facebook ထဲအရလိုမျိုးလေဟင်းဒီဟင်းရွက်လေအတန်းလားအတိုက်လိုက်ဒါဆိုမကြိုက်ခင်ဖြစ်လာတော့မယ်အကြဆုံးနောက်ထပ်တလလောက်ဆိုရင်တော့လုံးဝအပင်နဲ့လုံးဝကြီးပြီဒါတော့မှသူပြောလိုက်မှဆိုရင်ဟုတ်တယ်ရမ်းလာတယ်ဒါတော့မှသူမလာတော့ The backlog ပေါ့ကွယ်အများဆုံးဆိုတော့တော်တော်ကြီးနေပြီဟုတ်ကဲ့နောက်ဆိုရင်တော့ထမင်းချက်တွေးမယ်နော်တို့တွေဒီမှာမွေးနေ့လောက်မှဖြစ်ပါတယ်ဒီနေ့မွေးနေ့ကချတော့ဘယ်မှမလောက်ဘူးဒီခြံထဲမှာအလှလောက်ပြီးတော့မှကျွေးမယ်မှဖြစ်ပါတယ်ဘာကျွေးမလဲဆိုတော့နောက်မှကြောင်ညာပြမယ်နော်ဘိုင်